င်္ဂလာပါညီမတို့ပြည်နိုင်ကဆုလဲပါဆုလဲဒီတစ်ခါအောင်ရောင်းချပေးဖို့ရွေးချယ်ထားတာတော့ဟာပဲအိတ်စစ်ပဲဖြစ်ပါရဲ့ဟာပဲ SUV တွေထဲမှာလူကြိုက်အများဆုံးဖြစ်တဲ့ H8 အရောင်းကတော့အများကြိုက်တဲ့အဖြူရောင်ကမှ Morea 2020ကမှ engine power က 2000cc 190 horsepower 320Nm torque performance ရရှိတဲ့ကားလေးပါ align ရတော့ 90 inches align ကိုအသုံးပြုထားပြီးတော့မြေပြင် ground clear ကလည်း 6.2 အထိမြင့်နေဆိုတော့အဲဒါလက်မှာပေါ့နော် 6.2 လက်မှာအထိမြင့်နေဆိုတော့တော်တော်လေးမြင့်နေကားရဲမှာပါတယ်အဲမြန်မာပြည်ရဲ့လမ်းနေနေအဆင်ပြေရဲ့ပြီးတော့အတွင်းကန်းကတော့ all leather seat တွေကိုပဲအသုံးပြုထားတယ်။သူ့ရဲ့အတွင်းကန်း leather အယောင်လေးကတော့အခြားကားတွေနဲ့မတူဘူး။နည်းနည်းလေးတော့ထူကြရဲ။ပြီးပါရင်ထိုင်ခုံကလည်းညီမတို့ဒီမှာအဲထိုင်ခုံ seat motor တွေ seat memory တွေပါပါတယ်။ဒီကားလေးရဲ့အတွင်းကန်းမှာဆိုလို့ရှိရင်ညီမတို့အဲဆီယာတိုင်းကတော့ leather ကြွတ်ကြွတ်တွေအသုံးပြုထားတယ်။ဆီယာရင်ဘလုံး control ပါမယ်၊ cruise control ပါမယ်။ဆီယာတိုင်းအနောက်ဘက်မှာဆိုလို့ရှိရင် pedal shift ပါမယ်။ပြီးတော့ဒီကားက economic sport ဆိုပြီးတော့လည်း driving mood အသုံးမျိုးပြောင်းပြီးတော့မောင်းနေလို့ရတယ်။အဲ electronic parking brake နဲ့ဖြစ်သွားပြီးတော့ auto hold ပါမယ်။ပြီးတော့ဒီကားမှာ safety bike နေရဆိုလို့ရှိရင်လည်းညီမတို့ auto parking ပါမယ် 360 camera ပါမယ် head assist တွေ transition control တွေလည်းပါပါမယ်နောက်ဘက်ကတော့ညီမတို့ SUV ရထုံးစံနိုင်မယ်တော်တော်လေးကျယ်တယ်ဒါဆိုညီမအလယ်တက်တယ်မှာထိုင်နေရပါနော်အလယ်မှာထိုင်တာတော့မှညီမချက်လောက်နေတော်တော်လေးကိုလွတ်တယ်ဘေးဘက်ကတော့တော်တော်လေးကျယ်ပါတယ်နောက်ဘက်မှာ aircon box ပါမယ်ပြီးသွားရင် USB port နှစ်ခုပါမယ်လဲမှာဆိုရင်လက်တင်နဲ့ umbrella ပါမယ်ပြီးရင်ကပ်ဘောရာနှစ်ခုပါမယ်နောက်ဖုံးဖွင့်တာကတော့မော်တာမပါဘူးရိုးရိုးပဲမန်နျူရယ်ဖွင့်ရတာပါနောက်ကကာဂိုစပေ့ချ်ကတော့600လီတာတိကျဲဝင်ပါတယ်အာတော်တော်လေးကျဲဆက်နေထဲမှာတော့ပါတယ်ပေါ့နော်ဆူလဲအခုပြသပေးခဲ့တဲ့ Harvey Ace လေးကိုစိတ်ဝင်စားလို့ဝယ်ယူခြင်းနဲ့ဆိုရင်ဆူလဲတို့ရဲ့ PPE Night Mandalay Showroom တရတဲ့သိပ္ပံလန်း958ကျမ်းမှာ live ကြည့်ရှုနိုင်ပါတယ်ဒီကားလေးရဆိုလို့ရှိရင်လက်ငယ်အပြင်ဆူလဲတို့ရဲ့ showroom မှာအရေးကြတဲ့လဲဝယ်လို့ရရှိမှာဖြစ်တဲ့အတွက်ကြောင့်မို့လို့အားလုံးပဲလာခဲ့ကြဖို့ဖိတ်ခေါ်ပါတယ်နောက်ဗီဒီယိုတွေမှာလည်းဘလို့ကားလေးရောင်းချပေးမလဲဆိုတာကိုဆက်လက်ဆက်မြှင့်ကြည့်ရှုပေးကြပါအောင်ညီမတို့ပြည်နိုင်ဆုလဲပါတာသောနေလေးဖြစ်ပါစေရှင်